အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးကျော်စင်ဟိန်ရဲ့ဂျာတာပရိသတ်တော်များအတွက်2023ခုနှစ်တနစ်စာဆောင်းရှောင်းရဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကိုနားမစင်ကလေးမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe နဲ့ပြီးအားပေးကြတာပါခင်ဗျာကျေးဇူးပြုပြီးတော့လက်ရန် Share လေးနဲ့တင်ပေးသွားကြပါခေါင်းလောင်းလေးကိုလည်းတောင်းဝန်ထဲမြည်အောင်ဆက်လောက်တော့ပြီးပေးသွားကြပါလို့လေးစားစွာဆက်ကြရပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဖေရီဟောဆန်းမြောက်ကိုအမြဲတင်ဆက်ပေးသွားမယ့် channel လေးပဲဖြစ်ပါတယ်ခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ခြားတပေးသားသမီးများအတွက်တနစ်တာဆောင်းရှောင်းရဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာအားလုံးသောသမီးချင်းပရိသတ်များကျမ်းမာချမ်းသာကြပါစေအခုတခါဆက်လက်နားဆင်ရမှာကတော့ကျားသာပရိသတ်တမိများအတွက်2023ခုနှစ်အတွက်တနစ်တာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာကဲဝဆက်လက်ပြီးတော့ကျားသာပရိသတ်တမိတို့အတွက်တနစ်တာကံကြမ္မာကျားသာပရိသတ်တမိတွေရဲ့လာမယ့်2023တနစ်တာကံကြမ္မာမှာဘာတွေများများဆက်ဆက်စဉ်းစားလဲဆိုတော့ရှင်မကျင်တဲ့ချက်တွေပြစ်ချက်ဟောင်းတွေပြဿနာဟောင်းတွေအဲ့ဒါလိုဟာမျိုးတွေတစ်ဖန်ပြန်ပြီးတော့စိတ်တော့ကရောက်လာတာမျိုးဖြစ်တတ်တယ်လူတလူတယောက်ကကိုယ်ကိုမကြခဏစိတ်နှောင့်ယှက်ပေးတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်စိတ်ဒုက္ခပေးလိုက်ရင်ဒီလူပဲဒီနေရာမှာပဲဒီရုပ်ပဲဒီပုံစံပဲအဲ့လိုဟာမျိုးတွေထက်ကထက်ကဖြစ်တတ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီလူရဲ့မျက်နှာကိုပြန်လောက်အောင်လဲဆိုလို့ရှိရင်ကိုယ်ဒုက္ခပေးတဲ့သူပေါ့နော်နာနေတဲ့နီးလေးတွေရှိပါတယ်အဲ့ဒါလို့မကြုံခဲ့လို့ရှင်တော့အခုတော့ကျွန်တော်ဒါပြောလို့အဆင်ပြေမှာမဟုတ်ဘူးပေါ့နော်နာနေနေနီးအဲ့တော့ကိုယ်ဒုက္ခပေးတဲ့လူနာလန်မထူအောင်မွဲပြာကြအောင်ဘဝပြစ်အောင်ထင်းမိစားကဲ့သို့ဒဇာဒဇာတိုးအောင်အဲ့ဒါလို့ဟာမျိုးတွေလုပ်လို့ရတဲ့နီးတွေရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေရအဲ့လိုဖြစ်မယ်ဆိုလို့ရှင်တော့ဒါကျွန်တော်စီကိုဆက်သွယ်ပေးပါအဲ့တော့ကျွန်တော်ပြောပြပေးမယ်ဘယ်လိုလုပ်ဘယ်လိုလုပ်ဆိုတာနော်ကဲလာမယ့်နှစ်ကမျောလင်းတောင်းတရည်မှန်းချက်ကတော့ကြာပါပြီသားသမီးတွေဘဝမှာကိုယ်စွမ်းစားတွေကိုထုတ်ပြနိုင်တော့အခွင့်အရေးကောင်းတွေရပါလိမ့်မယ်။လာမယ့်နှစ်မှာကြီးကြီးမားမားအောင်မြင်မှုတွေရပါလိမ့်မယ်။ဒါပေမဲ့အောင်လည်နေတာတပည့်တပန်းကိုကူညီခဲ့တဲ့သူတွေကတော့ပြန်လဲဒုက္ခပေးခြင်းခံတတ်တယ်ဗျ။အိမ်ကြီးနာခြင်းနဲ့အဆင်မပြေတာအိမ်ကြီးနာခြင်းကဒုက္ခပေးတာပတ်ဝန်းကျင်ကြောင့်စိတ်တော့ကရောက်စရာတွေတော့ကြုံတွေ့ရတာမျိုးဖြစ်တတ်ပါပဲ။လာမယ့်တစ်နှစ်တာမှာကြာပါပြီသားသမီးတွေမမျှော်လင့်မဲ့ဘယ်လိုမှမကြုံမလဲဆိုလို့ရှင်ဝိဇာတွေမလိုက်တလို့သူတော်စင်တွေကူညီကဲတင်တလို့ဘဝမှာအံ့ဩမအောင်ပဲထူးထူးခြားခြားကောင်းစားတာမျိုးပြောင်းလဲတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့လာမယ့်တစ်နှစ်တာကာလမှာတော့သူတော်စင်တွေနဲ့ပတ်သက်ရတာမျိုးသူတော်စင်တွေရဲ့ကူညီတာမျိုးမမြော်မြင့်တဲ့စီကရုပ်တရက်ပံ့ပိုးကူညီအထောက်ပံ့ကောင်းတွေရတာမျိုးဖြစ်တတ်ပါတယ်အဲ့တော့လာမယ့်နှစ်မှာကြာပါပြီသားသမီးတွေကဝိဇာမာတော်ဂိမ်းလို့နားလဲပါအဲ့တော့စင်ရစီအနေနဲ့ဂျာတာပရိသတ်သမီးတွေလာမယ့်တစ်နှစ်တာမှာဘဝနှောင်ရေးအတွက်ကိုပဲမပေးကြမှာမရေရမှာအဲ့တော့အဆိုးတွေနဲ့ရင်ဆိုင်ရမှာအခက်အခဲတွေကြုံမှာအဲ့ဒါမျိုးဟာမျိုးအတွက်ကိုတွေးပြီးတော့ပူရတာမျိုးဖြစ်တတ်တယ်ဘလောက်ပဲကိုယ်ကံကောင်းနေကောင်းနေသူ့ကိုယ်သူအားမရောနှောင်ရေးအတွက်တွေးပူတယ်ငရေကြမှာငရေခံမှာဝစ်လိုက်မှာဝစ်လဲမှာအဲ့ဒါမျိုးဟာမျိုးတွေကိုတွေးပြီးပူရင်းပူရင်းစိတ်ဆင်းရတာမျိုးဖြစ်တတ်တယ်ဒါကစိတ်ဆင်းရဲစရာစိတ်ညစ်စရာနဲ့ပတ်သက်ပြီးပေါ့နော်ကဲငယ်ငယ်တဲ့သူများဖို့ကတော့လာမယ့်တစ်နှစ်တောင်မှချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအနှောင့်ယှက်ကြုံမယ်ပညာရေးနဲ့ပတ်သက်ပြီးလို့ရှင်လဲကိုကလှုပ်ချင်တာတစ်မျိုးလှုပ်ခွင့်ရတာတစ်မျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်ရည်ရွယ်တာနဲ့ဖြစ်ပေါ်တာနဲ့တခြားစီပဲကြုံတွေ့ရတတ်တယ်အဲ့တော့ဘလို့စကားပုံနဲ့ဆိုလို့ရှင်လဲမှန်ခြင်းနဲ့နှမ်းတွေမကြိုက်ဘူးဆိုတော့ဟာမျိုးတွေဖြစ်တတ်ပါတယ်ချစ်ချင်းမြတာနဲ့ပတ်သက်လို့ရှင်လဲအစမပြေမှုတွေကြုံတွေ့ရတတ်တယ်လှေစားခြင်းလိန်ညာခြင်းဖျားယောင်းခြင်းအဲ့ဒီလိုဟာမျိုးတွေနဲ့လာမယ့်နှစ်မှာမေတ္တာစီမေတ္တာမှန်အင်မတန်ရှားပြီးတော့ကောက်ကျစ်ဆင်းရဲတဲ့ချစ်ချင်းမျိုးတွေနဲ့များများအကြိမ်ကြိမ်တွေ့ရတတ်တယ်အဲ့တော့အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်တစ်နှစ်တာမှာငယ်စဉ်တောင်ကြီးခလေးဘွားကတန်ဟောစဉ်ဖြစ်ရတဲ့သူအချစ်အခြေဥလိုအခြေဟောင်းလိုဘာညာတွေပေါ့အဲ့ဒါလိုဟာမျိုးတွေရပံ့ပိုးကူညီမှုတော့ရမယ်ဒါပေမဲ့
အဲ့လိုရပြီဆိုလို့ရှိရင်တစ်ဖက်ကကိုယ့်ရဲ့အိမ်တော်ဘက်ကတိပြီဆိုလို့ရှိရင်ပြဿနာတက်ဖို့ကဒါ85ရာခိုင်နှုန်းပဲเนาะအဲ့တော့တက်တဲ့သားပြောပါတစ်ဖက်ကလာပြီးတော့ကိုညီမယ်လို့ကိုယ်လာပြောရင်လည်းမလို့เนาะနေ့စီကနေကိုညီလို့ငါ့ဘဝကြီးပြောင်းလဲသွားမယ်ဆိုရင်တော့မှအဲ့ဒီပြောင်းလဲမှု no ပဲငါ့ရဲ့အိမ်တော်ကြီးကိုမင်းကြောင့်အပြည့်စည်မခံနိုင်ဘူးအဲ့လိုပြတ်ပြတ်သားသားပြောเนาะအဲ့တော့အဲ့လိုမျိုးဖဲနဲ့ကိုယောက်ျားငါကိုယူရတဲ့ယောက်ျားကတော့ဘာမှအတုံးမကြပါဘူးခဲအလကားပါပဲငါဘဝတော့စိုးပြီလားမသိဘူးအဲအဲ့လိုမျိုးဟိုပေါ့နော်အဲ့လိုဟာမျိုးပြောတတ်တဲ့ဟာမျိုးတွေတော့ရှောင်နေပါလေကိုကြိုက်လို့ယူထားပြီပဲအဲ့တော့တည်မိရဲ့ဖယားလကနာနာပေါ့အဲ့တချို့မိန်းမတွေကဘယ်လိုဟာမျိုးဖြစ်တယ်လဲဆိုလို့ရှိရင်နောက်ရင်တွေ့ပြီဆိုလို့ရှိရင်ရှေ့လင်မကောင်းကြောင်ပြောတတ်တယ်ကျွန်တော်ဘယ်လိုနှိမ့်ဆက်တာဘလို့ဘူးခုနေဖြစ်တာအဲ့ဒါဆိုလို့ရှိရင်အဲ့ဒီမိမသည်ကျင်းတွေကိုနောက်နေသူကလိုချင်တဲ့ဒီလင်းကိုမပေါင်းချင်တော့မျက်နှာများဖို့သူမှ99ရာခိုင်နှုန်းမှရှိနေတယ်တချို့မိမတွေကမုံမြတ်တော့မိမတွေကဘလို့ဟာမို့ဖြစ်လဲဆိုလို့ရှိရင်အဲ့ဒီလင်းဘလောက်ကောင်းကောင်းဘယ်ဘလောက်ပဲဆူဆူဘယ်တော့မှမပြောအမှုလည်းမပြောမအောင်လည်းမပြောအကူလည်းမပြောတငယ်ချင်းကိုလည်းမပြောဘူးအဲ့ဒီယောက်ျားကိုပဲကိုကချစ်ခင်ယူရကျင်တာပြီးတော့အဲ့ဒါမျိုးစောင့်ရှောက်တဲ့မိန်းမတို့တွေတူဘူးလေ။အဲနော်။တချို့မိန်းမတွေကအဲ့ဒါလိုမမို့ဘူး။အာနောက်လင်းလည်းတွေ့တယ်တွေ့တယ်နောက်ကောင်လည်းတွေ့တယ်တွေ့တယ်ဒီလင်းကိုအခုချက်ချင်းပဲတုံးစားလို့မရတဲ့အကောင်ဖြစ်သွားအောင်။အဲအဲ့ဒါအဲ့ဒါလိုဟာမျိုးတွေ။အဲတချို့မိန်းမတွေတူဘူးတဲ့။ယောက်ျားကသေတော့မင်းငိုလိုက်တာဟာဟာငိုလိုက်တာတိလား။အော်မလီကျမမနေချင်တော့ဘူးရှေ့နောက်ကိုတခါလေးလိုက်ပြရစီတော့ခဏလေးနင်းနေတော့လာပိုင်းတော့မကြပါဘူးပြအလှလေးပြန်လာသပင်းလေးကောက်မြေဆုံမှုတွေရိတ်နောက်ပြီးလို့ရှိရင်ဂျင်းနေဆော့အဲ့ဒါလိုဟာမိုးတွေပြုတ်ဘူးတယ်နော်အဲ့တော့ဖာမာလားဆိုတော့မဟုတ်ပါဘူးအထုံမာလားဆိုတော့မဟုတ်ပါဘူးမိုးလိမ့်နေမှာဆိုတော့မဟုတ်ပါဘူးဒါမှပြုတ်ဘူးတယ်ဆိုတော့အလကားပြောတာနော်အဲ့ဒါမျိုးပြုတ်ဘူးအဲ့တော့ကိုကိုကိုစင်ကြပါကိုကိုကိုစင်ကြပါငါဒီလိုလုပ်ရင်တင်ပေါ်ပါမလားငါမှပါလို့ရှိတယ်တမိသေးရှိတယ်အဲ့တော့ငါပထွေးနဲ့အစင်ပြေးပါမလားမိွေးနဲ့အစင်ပြေးပါမလားအဲ့တလူဟာမိုးလေးတွေစဉ်းစားဖို့တင်ပါတယ်နောက်တစ်ခုကမိလို့ရရင်ယောက်ျားဆိုတာပထွေးမိတွေးအဲ့တလူဟာမိုးနဲ့ပတ်သက်ပြီးသူကတက်နေတယ်မကိုသားကြီးရှိရတယ်မရက်တီနိုင်တဲ့ပုံစံမျိုးနေပြီးဘာကြောင့်လဲဆိုလို့ရှိရင်ငါတို့အမေကဘူဇိုးမဖြစ်တော့ကတခုလက်ဖြစ်တော့ကအသက်ငယ်ငယ်လေးရဲ့ချောတော့လာတော့ပဲဒါပေမဲ့ငါတို့ကိုငဲ့ပြီးတော့အမေကယောက်ျားမယူဘူးအဖေကမိန်းမမယူဘူးအဲ့တော့တားသမီးတွေကမိခင်ဖေးအေးစသည်အားဖြင့်အဲ့လိုသူတို့မိပါ ਉ ပုံချစ်တာပေါ့ဗျာအဲ့လိုမှမဟုတ်ဘဲနဲ့ဟာငါအရွယ်လေးရှိတယ်နင်တို့ကငါ့ကိုအချိန်တိုင်းပုံကန်သွားမှာပဲနော်အဲ့တော့ငါ့ဘဝအားကိုအားသာဖြစ်မဲ့ဥစ္စာစေးပေးမိဘူးစသည်အားဖြင့်ယူချင်တော့ကြံတန်ပြီးတော့ပြောကြတဲ့ဇကားတွေရှိရပေါ့နော်အဲ့ဒါလို့ယူသွားပြီဆိုလို့ရှင်ကြံခဲ့တဲ့သားသမီးတွေပို့နောက်တစ်ချိန်မှာဘာတွေဖြစ်မလဲငါတို့အမေကတနာရာကကြီးလိုက်တာကွာငါတို့ပြစ်ပြီးတော့ကလေးတငယ်လေးတွေအဖွားနဲ့ထားခဲ့တယ်အတော်နဲ့ထားခဲ့တယ်ပြီးမိန်နောက်ကိုကောက်ကောက်ပောင်လိုက်သွားတယ်ဟာသူမိန်းမနောက်ကိုကောက်ကောက်ပောင်လိုက်သွားတယ်ငါတို့ကိုဖုတ်နေတဲ့ငပိရှိလို့တော့မတည်ဘူးပြစ်ထားရက်တယ်ကွာဆိုသူ့ရင်ထဲမှာနာကြီးချက်တွေဖြစ်သွားတတ်တယ်အဲ့ဒါလို့နာကြီးချက်ဖြစ်သွားလို့ရှင်အဲ့ဒီကလေးအဖိုးကစိတ်ကြံရရစိတ်ကြံရရရကြံသူ့မိရအောင်သူကစိတ်နဲ့ပြင်းမာပြီပြင်းမာပြီဆိုအဲ့ဒီကလေးတဘွားသာတော့ကဝါလူမဖြစ်တော့မေကိုဖေကိုစော်ကားမိတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်နော်အဲ့တော့အရာလေးကဒါမေတ္တာလက်ဆောင်ဖြစ်ပြောပြတာပါဘုသူ့ကိုမှရည်ရွယ်ပြီးပြောတာမဟုတ်ပါဘူးနော်အဲ့တော့လောကမှာမိတ်ဆွေမှားနေလဲဟဲ့အောင်မင်းလို့တာမှားတယ်ဟဲ့နင်လို့တာမှားတယ်အဲကိုဆရာကမှမှားနိုင်တယ်ဆရာခဏလို့တာမှားတယ်အဲနော်အဲ့လိုမျိုးပြောရရမယ်ကျွန်တော်မကောင်းရင်လည်းကျွန်တော်တည်ပြောဆရာဒါတော့မကောင်းဘူးဟာဆရာလို့မခေါ်ရင်အကိုဒါတော့မကောင်းဘူးငါဦးလေးဒါတော့မကောင်းဘူးဗာကြီးဒါတော့မကောင်းဘူးဗျာဒီလိုလေးဆိုကောင်းမယ်ဒီလိုမျိုးအကြံဉာဏ်ပေးဒါကျွန်တော်လည်းကောင်းလို့အကြံဉာဏ်လို့ကျွန်တော်လည်းလက်ခံပါပေါ့နော်ဒီအဲ့တော့လာမယ့်တစ်နှစ်တာမှာသီဝကနာပါလို့ထီထိုးခြင်းနဲ့ကြာပါပေးသားသမီးတွေကဘာတွေမြန်မြန်ဆက်ဆက်အားပြုရမလဲဆိုလို့ရှင်ခွန်ကနန်းညံ့ညားပါတော့ဟာတွေကိုအကျိုးပေးစီပါတယ်အဲ့တော့ခွန်ကနန်းညံ့ညားပါတော့ဟာတွေကိုအားစိုက်ပြီးတော့
လုံတဲ့ရွေးချယ်တင်ပါတယ်ညနာနေပြပြပြီးကောင်းကြီးချမ်းသာရရှိဖို့ရည်ရာကတော့လာမယ့်နှစ်မှာသီလရှင်เจ้าများဆရာလေးများကိုများများတန်ဖိုးကူညီလှူဒန်းပေးဖို့အရေးကြီးပါတယ်အဲ့လိုလှူဒန်းပေးမယ်ဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာကံကတော့သူ့မတူအောင်ပါပဲတဲ့ဗျာကဲညအငယ်ခက်တွေအားလုံးနဲ့ပြပြောက်သွားမှာပေါ့ဗျာ